One of my best friends is a guy called Raul. I met him at uni in Barcelona, where we were in the same study group. When was that? I suppose it was over 10 years ago now, so yes, we've known each other for a good decade. We got to know each other on the tennis courts because the first few days of our course were so boring that we both decided we'd be better off outside playing tennis. One of my best friends is a guy called Raul. I met him at uni in Barcelona. Where we were in the same study group. အဲ့ဒီမှာတော့ငါတို့ကစာလေ့လာတဲ့အဖွဲတစ်ဖွဲထဲမှာပဲပေါ့နော်သူတို့လေ့လာတဲ့ဘာသာရပ်တူတာမျိုး When was that သူကသူပြန်စဉ်းစားဒါပဲအချိန်တုန်းကပါလေ I suppose ငါထင်တယ် it was over 10 years ago now လွန်ခဲ့တဲ့10နှစ်ကျော်ကြာတုန်းကပေါ့နော် so yes ဟုတ်တယ်အဲ့တော့ we have known each other for a good decade ဆိုတာ10စုနှစ်အဲ့တော့ငါတို့တယောက်နဲ့တယောက်တိလာတာ a good decade ဆိုတာ10စုနှစ်တစ်ခုကောင်းကောင်းကိုကြာပြီ We've lived together for decades. We've lived together for decades ငါတို့တူတူနေလာတာ10စုနှစ်ပေါင်းများစွာကြာပြီ for decades 10စုနှစ်ပေါင်းများစွာ We got to know each other on the tennis courts ငါတို့တယောက်နဲ့တယောက် tennis courts ဆိုတာ tennis ကစားကွင်းတွေမှာစုံခဲ့ကြတာပေါ့နော် tennis ကစားရင်းနဲ့စုံခဲ့တာလို့ပြောတာ because ဘာကြောင့်လဲဆိုတော့ the first few days of our course were so boring that we both decided to be better off outside playing tennis ငါတို့ပထမ course ကသင်တန်းပေါ့နော်သင်တန်းသူတို့တက္ကသိုလ်သင်တန်းတက္ကသိုလ်ကျောင်းရဲ့တဲ့ the first few days ပထမရက်တွေကပေါ့နော် so boring အရန်ကိုပြင်းစရာကောင်းတဲ့အတွက်ပေါ့နော် we both decided ငါတို့နှစ်ယောက်စလုံးဆုံးဖြတ်လိုက်တယ် we'd be better off ငါတို့ကပိုကောင်းလိုက်မယ် outside playing tennis အပြင်မှာ tennis ကစားနေတာပိုကောင်းလိုက်မယ်လို့ပဲငါတို့နှစ်ယောက်စလုံးဆုံးဖြတ်မိကြတယ်ပေါ့ tennis ကစားရင်းနဲ့ခင်ခဲ့ကြတဲ့အကြောင်းကိုပြောပြတာတက္ကသိုလ်ကလွန်ခဲ့တဲ့10နှစ်ကျော်ကခင်ခဲ့တဲ့တငယ်ချင်းတစ်ယောက်အကြောင်းပေါ့နော် What kind of person is he? Well, he's very active, a sporty type, involved in hiking and mountain biking, a bit of an adrenaline junkie. He's also a very determined person. When he gets into something, he gives 100%. And he changes passions often. That makes him a bit of a self-absorbed person, actually, which I'd say is a drawback. And I think he comes across as full of himself sometimes. I mean, a bit too sure of his own opinions. As for why I like him, well, he's actually quite different from me. At uni, he'd often suggest doing something and I'd go along with it. And because I'm laid back, I never felt overwhelmed by him. We've never fallen out or anything. How often do you see your friend? Well, because we live in different countries, we don't see each other that often. But we try to catch up on a fairly regular basis, say 3 times a year. What kind of person is he? သူဘယ်လိုလူစားမျိုးလဲ သူကပဲပြန်ဖြေတယ် He's very active သူကအရန်ကိုတက်ကြွတယ် a sporty type ဆိုတာအားကစားဝါသနာထုံတဲ့ဘက်မျိုးပဲပေါ့နော် involved in hiking and mountain biking hiking ဆိုတာတောင်တက်လမ်းလျှောက်တာခြေကျင်လမ်းလျှောက်တာ mountain biking ဆိုတာတောင်ပေါ်ကိုစပိန်နဲ့စီးတက်တာပေါ့နော် a bit of an adrenaline junkie သူကအဲ့လိုတွေစိတ်ဝင်စားရဲဆိုတော့ adrenaline junkie ဆိုတာတက်တက်ကြွကြွလှုပ်ပြီးမှစိတ်လှုပ်ရှားရတာကိုကြိုက်တဲ့သူကိုပြောတာနော် junkie ဆိုတာ junkie ရဲ့မူရင်းအဓိပ္ပာယ်တစ်ခုကိုဆွဲလန်းနေတဲ့သူတစ်ယောက်ကို junkie drug junkie လို့ပါတော့ပေါ့နော် adrenaline ဆိုတာကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့ chemical ပေါ့စိတ်လှုပ်ရှားတဲ့အခါ adrenaline တွေပိုပြီးတိုးလာလေ He's also a very determined person သူအရင်ကို determined ဆိုတာဇွဲတန်တဲ့လူတစ်ယောက်ဖြစ်တယ်ဘာဆိုရင်ဘာလို့လှုပ်မယ်ဆိုရယ်စိတ်တန်တဲ့လူတစ်ယောက်ဖြစ်တယ် When he gets into something သူတစ်ခုကိုစိတ်ဝင်စားပြီးဆိုရင် gets into ဆိုတာတစ်ခုတည်းကိုစိတ်ဝင်စားတာစိတ်နဲ့တာသူတစ်ခုကိုစိတ်ဝင်စားရဲဆိုရင် he gives 100% သူ100%အပြည့်အဲ့အလုပ်ကိုပေးတယ်ပေါ့နော်သူရဲ့100%လုံးပေးတယ်And he changes passions often သူရ passion ဆိုတာသူဝါသနာပါမြင့်နိုးတဲ့အရာသူဝါသနာပါမြင့်နိုးတဲ့အရာလည်း often ခဏပဲပြောင်းလဲနေတာပဲပေါ့နော် That makes him a bit of a self-absorbed person actually
အဲ့လိုဖြစ်နေတာကသူ့ကို self absorbed person ဆိုတာကိုယ့်ကိုယ်ပဲစိတ်ဝင်စားတဲ့သူကိုယ့်ကိုယ်ပဲအာရုံရှိတဲ့လူဖြစ်စေပါတယ်တဲ့ဟိုကဘာကြီးကကိုယ်နားမှာလဲနေတယ်ဆိုတာမျိုးကိုယ့်ကိုယ်ပဲအာရုံစားပို့ပြီးအာရုံစိုက်တဲ့လူကို self absorbed person လို့ခေါ်တယ်နော် which I'd say is a drawback ငါတော့ဒါက drawback တစ်ခုအနေနဲ့ပြောမယ်ပေါ့ drawback ဆိုတာအားနည်းချက်ကိုယ့်ကိုစိတ်ဝင်စားလုံးနေတာကတော့သူ့ရဲ့အားနည်းချက်လို့ငါပြောမယ်ပေါ့နော် and ပြီးတော့ I think ငါထင်မိတယ် he comes across as full of himself sometimes တခါတလေကြာရင် comes across ဆိုတာထင်ရတယ်ဆိုတဲ့အဓိပ္ပာယ်နော်သူကထင်ရတယ် full of himself သူ့ကိုယ်သူနဲ့ပြည့်နေတယ်ဆိုတာသူ့ကိုယ်သူပဲသူစိတ်ဝင်စားနေတယ်ဆိုပြီးထင်ရတယ်တဲ့တခါတလေကြာတော့လေ I mean ငါဆိုလိုတာက a bit too sure of his own opinions သူ့ရဲ့အမြင်အနေနဲ့ပတ်သက်ပြီးနည်းနည်းလေးပိုပြီးတေချာလုံးတယ်ပြောချင်တာအဲ့လူကသူ့တငယ်ချင်းကသူ့အမြင်ရပဲမှန်တယ်သူ့အထင်ရပဲအမှန်ဆိုတာမျိုးတအားဖြစ်လွန်းတယ်ပေါ့နော် As for why I like him ငါသူ့ကိုကြားရတဲ့အကြောင်းရင်းအနေနဲ့ကတော့ well ဟုတ်ပါပြီ he's actually quite different from me သူကငါနဲ့တော်လေးကို quite different ကွဲပြားတယ်တော်လေးကိုကွဲပြားတယ် at uni တက္ကသိုလ်မှာဆိုရင် he'd often suggest doing something and I'd go along with it သူကတခုလုပ်ဖို့ suggest အကြံပြုမယ်ဆိုရင် I'd go along with it go along ဆိုငါလည်းသူပြောတဲ့အတိုင်းလေးပဲ for sure လုပ်လိုက်မယ်ပေါ့နော်And because I'm laid back, I never felt overwhelmed by him. ငါ laid back ဆိုတာစိတ်အေးထားတတ်တာငါစိတ်အေးထားပြီးအေးဆေးပဲနေတဲ့လူမျိုးဆိုတော့ I never felt ငါဘယ်တော့မှမခံစားရဘူးပေါ့နော် overwhelmed by him သူ့ကိုကြည့်ပြီးမှ overwhelmed ဖြစ်တယ်ဆိုတာတန်အော်ဖြစ်ရတာပေါ့နော် We've never fallen out of anything. We've never ငါတို့ဘယ်တော့မှ fall out ဆိုတာအစင်မပြေဖြစ်တာတယောက်နဲ့တယောက်အစင်မပြေဖြစ်တာလည်းမဟုတ်ပါဘူးတဲ့ဒီတိုင်းပဲကွဲသွားကြတဲ့သဘောပေါ့နော်fall out ဖြစ်ခဲ့လို့အစင်မပြေဖြစ်ခဲ့လို့မဟုတ်ဘူးပေါ့နော် examiner စစ်မေးတဲ့လူကမေးလိုက်တယ် how often do you see your friends မင်းတကယ်ကြီးအောင်မင်းဘလောက်မကြာခဏတွေ့တယ်လဲပြန်ဖြေတဲ့လူက candidates က well ဟုတ်ပြီ because we live in different countries ငါတို့နေတာတယောက်နဲ့တယောက်နိုင်ငံမတူတဲ့အတွက် we don't see each other that often that's right အဲ့တလောက်ကြီးငါတို့အဲ့လောက်ကြီးတော့မကြာခဏတကယ်ချင်းနှစ်ယောက်မတွေ့ရပါဘူး but ဒါပေမဲ့လည်း we try ငါတို့ကကြိုးစားရတယ် to catch up on a fairly regular basis catch up on ဆိုတာတယောက်နဲ့တယောက်မီလက်လန်းမီဖို့စုံတွေ့မိနိုင်ဖို့ပေါ့နော် fairly regular ဆိုတာအတော်လေးပုံမှန် basis ဆိုတာအခြေခံပုံမှန်အဖြစ်အခြေခံအဖြစ်အတော်လေးခဏလေးပုံမှန်အနေနဲ့တွေ့နိုင်ဖို့တော့ငါတို့ကြိုးစားပါတယ်တဲ့ say ဆိုကြပါစို့3 times a year တစ်နှစ်ကို3ကြိမ်ပဲဆိုကြပါစို့ပေါ့နော်အခြေခံအနေနဲ့အကျမ်းပြင်းအနေနဲ့တော့တစ်နှစ်ကို3ကြိမ်လိုက်တော့တွေးနိုင်ဖို့ကြိုးစားတယ်အဲ့လိုပြောတာပေါ့နော်